prophet မျက်နှာကိုထောက်ပြီး prophet ကိုလက်ခံလို့မရဘူးမျက်နှာထောက်ပြီးလက်ခံရတာတနည်းအားဖြင့် prophet ကို prophet လို့လက်မခံမဲနဲ့ prophet ကိုတငယ်ချင်းလို့လက်ခံပြီးရင်လွတ်သွားပြီအဲ့ဒါသူ့ကိုသင်လက်ခံကြတဲ့ကတငယ်ချင်းလို့လက်ခံတာမဟုတ် prophet နာမည်နဲ့လက်ခံတာ prophet ရဲ့အဆင့် level နဲ့သင်တို့လက်ခံတာတနည်းအားဖြင့်အဲ့ prophet ကသင်တငယ်ချင်းဖြစ်မယ်သင်ရဲ့ respect တွေ honor တွေဟာလူတယောက်ကိုသင်လက်ခံရင်ဘယ်လိုလက်ခံလဲဘယ်လိုနှုတ်ဆက်တယ်လဲဘယ်လိုမျိုးသူ့ကို serve လုပ်တယ်လဲသင်ပေးတဲ့ service ကတငယ်ချင်း service လား prophet service ဟာဒါငါတို့အရန်ခင်တဲ့မိတ်ဆွေတယောက်ပါနေသင်အရန်ခင်ပေမဲ့ဟိုက national level ဘုရားသုံးနေသင်ခင်တဲ့ဟာကိုခဏဖယ်ထားလိုက်အဲ့တော့ impartation ဘာလို့မရလဲ atmosphere ကိုမပြင်ဆင်တတ်ဘူး atmosphere က honor လုပ်တဲ့ atmosphere ပြောင်းသွားရင်အဲ့ဒီ honor လုပ်တဲ့ atmosphere change လိုက်ရင် impartation သင်ပေါ်လွယ်လွယ်နဲ့ကူးလာတယ်။အဲဒါလူတော်တော်များများဘာကြောင့် impartation မရလဲဆိုတော့သင်ဟာတချို့သောဖျားလူတွေကိုတာမန်ဆရာတွေလိုပဲတန်းတူမြင်တာလို့သင်လွတ်သွားတာ impartation ။ generation အသစ်တွေကဘာကြောင့် impartation မရလဲ level 2လို့ထင်တာ။သူ့အပေါ်မှာရှိတဲ့ grace ကိုသင်မမြင်ဘူး။သူတို့အပေါ်မှာရှိတဲ့ grace ကအများများလုံးတယ်။မသင်ဟာ level 2လို့နေလိုက်တဲ့အခါသင်အဲ့ဒီ impartation လွတ်သွားတယ်။ impartation ကလက်တင်လိုက်တဲ့အချိန်မဟုတ်တော့atmosphere ကိုပြင်ဆင်တာငါသူ့ကိုလက်ခံတယ်သူနဲ့ငါဆက်ဆံတဲ့အခါပေါင်းတင်တဲ့အခါမှာငါ honor နဲ့ပေါင်းတင်တယ်အဲ့ဒီခါမှာ impartation ရတယ်ဖြောင့်မတ်တော်သူရဲ့မျက်နှာကိုထောက်၍ဖြောင့်မတ်တော်သူကိုလက်ခံတယ်အာဗြဟံကဖြောင့်မတ်တော်သူအာဗြဟံကဖြောင့်မတ်တော်သူအာဗြဟံကိုလက်ခံတော်သူဟာကျမ်းစာဘာပြောလဲအာဗြဟံကိုကောင်းချီးပေးတဲ့သူငါကောင်းချီးပေးမယ်အာဗြဟံကိုချီးမြှောက်တဲ့သူငါချီးမြှောက်မယ်အာဗြဟံအမျိုးကိုသူတို့ဘလို့ဆက်ဆံတယ်လဲပုံမူတည်ပြီးသူတို့ရှိမှာအဲ့ဒီကောင်းချီးတွေလာတတ်တယ်biology DNA အရတော့အာဗြဟံအမျိုးက Israel ဖြစ်ပေမဲ့ spiritual DNA ကြတော့ယေရှုခရစ်၌ယူလာလူမရှိဟေလသလူမရှိတော့အဲ့တော့သင်အခု Israel ပြည်ထိသွားပြီးသင်ကောင်းကြီးပေးကြမလို့တော့ဘုရားသခင်ရဲ့ spiritual realm ထဲမှာသူထားထားတဲ့ righteous man တွေရှိတယ်သင်တို့ကိုဘလို့လက်ခံတယ်လဲပေါ်မူတည်ပြီး impartation ရတယ်သူတို့က African ဖြစ်မယ်သူတို့က American ဖြစ်မယ်ဘယ်သူမှသင်သွားပြီးတော့အထင်သေးလို့မရသူတို့ပေါ်မှာထားတဲ့ grace အတိုင်းပဲဆက်ဆံရတယ် hallelujah hallelujah တော့ impartation ဒီနံပါတ်1ပါလဲလက်တင်ခြင်းအဖြစ်ရတယ်နံပါတ်2ဘာအဖြစ်ရလဲ prophetic စကားအဖြစ်ရနံပါတ်3လေထုအပြင်ဆင်ပါနောက်တစ်ချက်ပေးကမ်းခြင်းအဖြစ် impartation ရတယ်ရှေဘမိဘုရားကအဲ့ဒါနဲ့ပတ်သက်ပြီးသူတို့က professional ဖြစ်တယ်သူ့အပေါ်မှာရှိတဲ့ grace နဲ့ anointing ပေါ်မှာသူတို့ဘလို့ honor လုပ်ရမလဲရှိပြီးသားတွေမပေးဘူးကဘာမှာရှားပါတာတွေကိုပေးတယ်ဘာကိုထောက်တာလဲဒါဖြောင့်မတ်တော်သူရဲ့မျက်နှာကိုထောက်တာအချို့ကပေးကမ်းခြင်းမှာဖြစ်တယ်လို့ပေးတာ no impartation တကယ်ရတဲ့သူတွေကပေးကမ်းခြင်းမှာ professional ကြတဲ့သူတွေပေးကမ်းခြင်းကလည်းသူက scale လို့လေအဲ့ရှေဘမိဘုရားကသူဘယ်လိုပေးလဲဆိုတော့ရွှေအခွက်120တဲ့နန်းတာမျိုးအများကြောက်မြတ်မျိုးတို့ကိုဆက်လေဟာဒါဘာလို့တာလဲဒါဟာဖြောင့်မတ်တော်သူရဲ့မျက်နှာကိုထောက်ပြီးဖြောင့်မတ်တော်သူကိုလက်ခံတယ်လို့ခေါ်တယ်ရိုးရိုးမဆက်ဆံဘူးရိုးရိုးမပေးဘူးသူတို့ရဲ့အပေါ်မှာရှိဖျားချီးမြှောက်တဲ့ဂုဏ်အသရေတိုင်း bless လုပ်တာရှေဘမိဘုရားကရေးလေပြေးလေတွေ honor လုပ်တတ်တဲ့အခါမှာရှောလမုန်မင်းကြီးကဘာလုပ်လဲဆိုစိတ်ထဲမှာ touch ဖြစ်သမျှအကုန်ပေးပလိုက်တာဟိုတခုကြိုက်လာတယ်ဝါဒါလည်းကြိုက်ရင်ယူပါရတယ်အဲ့ဒါယူသွားသူစိတ်ထဲမှာ touch ဖြစ်သမျှအကုန်ပေးတာဣဇက်ကအမဲသားဟင်းစားပြီးစိတ်ထဲမှာအရန်ကျေနပ်သွားတဲ့အခါဘာလုပ်လဲငါသားမင်းအနံထောက်ရဘုရားကောင်းကြီးပေးတယ်လေရဲ့အမွေးကြိုင်နဲ့တူတယ်စိတ်ထဲမှာ touch ဖြစ်တာရှောလမုန်ကစိတ်ထဲမှာရွှေအခွက်120လဲမြင်အောင်တော်တော် touch ဖြစ်သွားတယ်အလိုပေးတော့လက်ဆောင်မှတပါအတိတ်ပြအများကြီးပေးခိုင်းတာဟိုကတဲလာအဲ့ဒါဘာလဲငါနင့်ကိုပေးဖို့လက်ဆောင်ဟိုကအဲ့ဒါလဲငါလက်ဆောင်ပေးမလို့အဲ့ဒါလဲငါလက်ဆောင်ပေးမလို့ဝိညာဉ်စုကျေးဇူးတွေကောင်းကင်ကလာတဲ့စုကျေးဇူးဘိတ်သိက်တွေကအဲ့တိုင်းသင်ခံရပါစေအားလုံးပဲရှေဘမိဘုရားကြီးအလိုဆန္ဒကိုပြည့်စုံစေခြင်းကရှေဘမိဘုရားကျင့်နဲ့လားမရသေးဘူးမရသေးဘာလို့ကျင့်သေးလဲကျင့်နဲ့သွားတဲ့အထိဆန္ဒပြည့်တဲ့အထိသူတောင်းသမျှကိုပေးတော်မူ၏impartation သင်ပေါ်မှာ impartation ရောက်လာမယ်သင်ဟာဒီနေ့ spiritual realm ထဲမှာဘလို့ honor လုပ်ရတာလဲဘလို့ပေးခံရလဲနားလည်ရင် impartation ရောက်လာလိမ့်မယ်